ကျေးဇူးတော်ရှင်ဧကမဟာကမထာနာစရိယဗဒ္ဒနာတံဝရမုံလေဆရာတော်ဘုရားကြီး18ရက်5လ2005ခုနှစ်နေ့လယ်2နာရီတွင်ဟောကြားဆုံးမတော်မူအပ်သောခန္ဓာဉာဏ်ရောက်ဒိဋ္ဌိဖြုတ်ပဋိစ္စသမုပ္ပါတရားတော်အမှတ်5အနန္တောအနန္တ5ပါးကိုအာယုံပြု၍ရည်ညာဖြတ်ကြောကြတရားယရဏတရားယရဏတန်ခါယရဏမိပါဆရာသမားတို့အားယောတင်မြတ်လို့လဲဆိုမှုရှိကိုပူဇော်သူမျိုးမန်လျော့တော်ကြသောပူဇော်တပနာမစေရနာတရားပညာဝိရိယတို့ကြောင့်မိတို့အလိုရှိတောင်းတအားသောမောမတိမြဲနေသောနိဗ္ဗာန်တော်၎င်းဒုက္ခခါသိမ့်ချုံခြင်းရာပြည့်သောနိဗ္ဗာန်တော်၎င်း1500ကိရိတာရဲ့ချုပ်ရာညင်ရာတင်ရာပြည့်သောနိဗ္ဗာန်တော်၎င်းမိတို့ယခုအာထုတ်ဆက်ဖြစ်သောဝိပဿနာဉာဏ်သည်ရှင်မြတ်စွာမင်းညာတို့ကျေးဇူးပြုနိဗ္ဗာန်တော်မျက်မှောက်ပြုလည်းနိုင်ကြသည်ဖြစ်စေရှင်ဝန်တော်နဖျားဝိဇာယနာသစ္စာနှစ်ခုမုဒယသစ္စာဒုက္ခသစ္စာမုဒယသစ္စာဒုက္ခသစ္စာဒီကုအနွားတိတ်ကြောင်းမှာသုခာယောတဝါသုခာကြောင့်တဝါအနာဂတ်ယောတဝါအင်္ဂါ12ပါးဝိဇာသင်္ခါရဒီဉာဏ်ဉာဏ်ယုတ်တာယနာပတ္တဝိညာဏနာဥပါဒံကာမဘဝသာတိဇာမရဏဘေကူများနှင့်ဝိညာဏသာဇာမရဏဆုံးသုံးပါးအစဒီမှာရဲ့ဝိညာဏဆက်ဝိညာဏနဲ့ဝိညာဏဆက်ကာမဘဝနဲ့သာတိဇာဆက်တရားမူလအနာဝိဇာဝိသုံးပါးနှင့်ခေတာဝိကာမဝိဝိတာကဝိကာလသုံးပြမူလေပြီးတော့ဒိဋ္ဌာယတုပစ္စေတိသုခကာလအောင်ရပြနာကကာလ620တိတ်ကြောင့်605ပါးသုခအကျိုး605ပါးသုခအကြောင်း605ပါးနာဂအကျိုး605ပါးအတိတ်အကြောင်းအခြေရာ5ပါးဖော်ပြပါဝိသသင်္ခါရတဏှာဥပါဒံဘဝဝတ်အနေနဲ့ဘဝတည်းတွေ့မလဲကိရိတာနဲ့ကမ္မဝကိုပိုင်းခြားပြီးတော့ထောက်ပြပါကိရိတာနဲ့ကမ္မဝကိုအခြေရအနေနဲ့ဘယ်အခြေရတည်းတွေ့မှာလဲအတေအကြောင်းအခြေရာ5ပါးဆိုတာဘာပါခေါ်တာလဲဝိဇာသင်္ခါရတဏှာဥပါဒံဘဝသစ္စာဖို့တော့ဘာသစ္စာလဲအကွက်နေနဲ့ပဲကွက်မှာဣသုပ္ပအကြောင်းအခြေရာ5ပါးဖော်ပြမှာတဏှာဥပါဒံဘဝဝိဇာသင်္ခါရဝတ်အနေနဲ့ဘဝတည်းတွေ့မှာလဲကိရိတာနဲ့ကမ္မဝကိုပိုင်းခြားပြီးတော့ထောက်ပြပါကိရိတာနဲ့ကမ္မဝကိုအခြေရအနေနဲ့ဘယ်ရှင်းရတဲ့တွေ့မှာလဲဣသုပ္ပအကြောင်းအခြေရ5ပါးဆိုတာဘာပါခေါ်တာလဲတဏှာဥပါဒံဘဝဝိဇ္ဇာသင်္ခါရသစ္စာဖို့တော့ဘာသစ္စာလဲအကွက်အနေနဲ့ဖယ်ကွက်မှာလား3ကွက်ကသမုဒိယသစ္စာ1ကွက်ကသမုဒိယသစ္စာအခေါ်မတူဘူးလားအခေါ်တူ냐တော့လည်းအတိတ်လေးပစ္စုပန်မချာနာဘူးအတိတ်ဆိုတော့လွန်ခဲ့ပြီးအသုံးချလို့ရပါအတိတ်ကသမုဒိယသစ္စာဘလို့ဥရှိလဲဣသုပ္ပန်သမုဒိယသစ္စာဘလို့ဥရှိလဲ
ပိုင်းခြားသိဖို့မလိုဘူးလားပစ္စုပန်အကျိုးအခြေရ၅ပါးဖော်ပြပါဝိညာဏသနာဖတ်တာဝေဒနာဝက်အနေနဲ့ဘဝတည်းတွေ့မှာလားဝိပါကဝက်ဆိုတာဘာခေါ်တာလဲဝိညာဏသနာဖတ်တာဝေဒနာအခြေရအနေနဲ့ဘယ်ချင်းအတည်းတွေ့မှာလဲပစ္စုပန်အကျိုးအချင်းရ၅ပါးဆိုတာဘာခေါ်တာလဲဝိညာဏသနာဖတ်တာဝေဒနာခန္ဓာဖွဲ့တော့ခန္ဓာ၅ပါးမြတ်ခန္ဓာ၅ပါးသစ္စာဖွဲ့တော့ဘာသစ္စာအကွင့်နေနဲ့ပဲကွင့်မှာအနာကအကျိုးချင်း၅ပါးဖော်ပြပါဝိညာဏသနာဖတ်တာဝေဒနာဝက်အနေနဲ့ဘဝတည်းတွေ့မှာလေဝိပါကဝက်ဆိုတာဘာခေါ်တာလဲဝိညာဏသနာဖတ်တာဝေဒနာအခြေရအနေနဲ့ဘယ်ချင်းအတည်းတွေ့မှာလဲအနာကအကျိုးအချင်းရ၅ပါးဆိုတာဘာခေါ်တာလဲဝိညာဏသနာဖတ်တာဝေဒနာခန္ဓာဖွဲ့တော့ခန္ဓာ၅ပါးမြတ်ခန္ဓာ၅ပါးသစ္စာဖွဲ့တော့ဘာသစ္စာအကွက်နေနဲ့ပဲကွက်မှာလားရိစ္ဆာသမုပ္ပန်အဖြစ်အကွက်ဖယ်နှကွက်ရှိတကွက်လင်ဖယ်နှပါငါလေးလီဤရှိတော်ကိုလွန်လေပြီးတော့အတိတ်ကာလကိုပေါ်ပြပါဝိသသင်္ခါရဝက်အနေနဲ့ဘဝတည်းတွေ့မလားကိလေသာနဲ့ကာမဝက်ကိုပိုင်းခြားပြီးတော့ထောက်ပြပါကိလေသာနဲ့ကာမဝက်ကိုကာလအနေနဲ့ဘယ်ကာလတည်းတွေ့မှာလဲလွန်လေပြီးတော့တိတ်ကာလဆိုတာဘာခေါ်တာလဲဝိသသင်္ခါရအလွှာအနေနဲ့ဘယ်လွှာတည်းတွေ့မှာလဲတိတ်ကြောင်းတလွှာဆိုတာဘာခေါ်တာလဲဝိသသင်္ခါရသစ္စာဘောတော့ဘာသစ္စာအကွက်နေနဲ့ပဲကွက်မှာယခုဖြစ်စေပစ္စုပန်ကာလပေါ်ပြပါယခုဖြစ်စေကိုပေါ်ပြပါဝိညာဏသနာဖတ်တာဝေဒနာဝက်အနေနဲ့ဘဝတည်းတွေ့မှာဝိပါကဝက်ဆိုတာဘာခေါ်တာလဲဝိညာဏသနာဖတ်တာဝေဒနာကာလအနေနဲ့ဘယ်ကာလတည်းတွေ့မှာလဲယခုဖြစ်စေပစ္စုပန်ချုပ်ကာလဆိုတာဘာခေါ်တာလဲဝိညာဏသနာဖတ်တာဝေဒနာအလွှာအနေနဲ့ဘယ်လွှာတည်းတွေ့မှာလဲပစ္စုပန်ချုပ်တလွှာဆိုတာဘာခေါ်တာလဲဝ
ဝိညာဏတဏ္ဍဖတ်တဝေဒနာခန္ဓာဖွဲ့တော့ခန္ဓာ၅ပါးမြတ်ခန္ဓာ၅ပါးသစ္စာဖွဲ့တော့ပါသစ္စာအကွက်နေနဲ့ပဲကွက်မှာပိစုပန်ကာလဆက်ပြီးပေါ်ပြပါတဏှာဥပါဒံကမ္မဘဝဝက်အနေနဲ့ဘဝတည်းတွေ့မလားကိလေသာနဲ့ကမ္မဝကိုပိုင်းခြားပြီးတော့ထောက်ပြပါကိလေသာနဲ့ကမ္မဝကိုကာလအနေနဲ့ဘယ်ကာလတည်းတွေ့မှာလဲပိစုပန်အကြောင်းကာလဆိုတာဘာပါခေါ်တာလဲတဏှာဥပါဒံကမ္မဘဝအလွာအနေနဲ့ဘယ်လွာတည်းတွေ့မှာလဲပိစုပန်ကြောင်းတလွာဆိုတာဘာပါခေါ်တာလဲတဏှာဥပါဒံကမ္မဘဝသစ္စာဘောတော့ဘာသစ္စာလဲအကွက်အနေနဲ့ပဲကွက်မှာနာဖြစ်တဲ့အနာဂတ်ကာလပေါ်ပြပါဇာတိဇာမရဏဝက်အနေနဲ့ဘဝတည်းတွေ့မှာဝိပါကဝက်ဆိုတာဘာပါခေါ်တာလဲဇာတိဇာမရဏကာလအနေနဲ့ဘယ်ကာလတည်းတွေ့မှာလဲနာဖြစ်တဲ့အနာဂတ်ကာလဆိုတာဘာပါခေါ်တာလဲဇာတိဇာမရဏအလွာအနေနဲ့ဘယ်လွာတည်းတွေ့မှာလဲအနာဂတ်အကျိုးတလွာဆိုတာဘာပါခေါ်တာလဲဇာတိဇာမရဏခန္ဓာဖွဲ့တော့ခန္ဓာ၅ပါးမြတ်ခန္ဓာ၅ပါးသစ္စာဘယ်တော့ပါသစ္စာဒုက္ခသစ္စာဆိုတာဘယ်သဘောခေါ်တာလဲယူပက်ခန္ဓာပေါက်ပြန်ပစ္စည်းတတ်သောသဘောအစုဖြစ်ပြမှုဝေဒနေခန္ဓာခံစားတတ်သောသဘောစုဖြစ်ပြမှုတင်ညေခန္ဓာမှတ်သားတတ်သောသဘောအစုဖြစ်ပြမှုသင်္ခါရခန္ဓာစစ်စောပြည့်ပြည့်တတ်သောသဘောအစုဖြစ်ပြမှုဝိညာဉ်နဲ့ခန္ဓာပိတတ်သောသဘောအစုဖြစ်ပြမှုခန္ဓာ၅ပါးဖြစ်ပြမရလားဖြစ်ပြဘာသစ္စာလဲအကွက်အနေနဲ့ပဲကွက်မှာလေးကွက်ကဒုက္ခသစ္စာနှစ်ကွက်ကဒုက္ခသစ္စာအခေါ်မတူဘူးလားအခေါ်တူညီရတဲ့ပိစုပန်နဲ့အနာဂတ်မချာနာဘူးလားအနာဂတ်ရောက်ပြီလားမရောက်တဲ့အသုံးချလို့ရပါမယ်ခုရောက်ဆက်ပဲကွက်မှာလဲပိစုပန်နှစ်ကွက်ရိစ္ဆတော့ပြအကွက်ဘယ်နှကွက်ရှိတဲကွက်လည်းဘယ်နှပါငါလေးလီဒီရှိတော်ရဲ့ကိုကိလေသာဝကမ္မဝဝိပါကဝကိလေသာဝဘယ်နှပါလဲကမ္မဝဘယ်နှပါလဲဝိပါကဝဘယ်နှပါလဲကိလေသာဝ၃ပါးကိုဖော်ပြပါအဝိဇ္ဇာသစ္စာ၄ပါးကိုမသိတော့ခန္ဓာ၅ပါးကိုမသိတော့အာရဏ12ပါးကိုမသိတော့ဓာတ်18ပါးကိုမသိတော့ ပရိစ္ဆသုပ္ပတရားတော်ကိုမသိတာ
地太的တရားကိုမသိလို့အဝိဇ္ဇာလို့မခေါ်လားသိရင်ဝိဇ္ဇာပေါ့ဤခန္ဓာအာနတ္တသစ္စာတရားပေါ်မှာလူနဲ့မြမတတ်တော်လို့နှလုံးသွင်းမှားတာကောနှလုံးသွင်းမှားတာအဝိဇ္ဇာနော်ဤခန္ဓာအာနတ္တသစ္စာတရားကြီးကဖြည့်ပြီးတော့မပြည့်လားအာသစ္စာလဲဒုက္ခသစ္စာတရားကြီးမထင်ရှားဘူးလားဤဒုက္ခသစ္စာတရားပေါ်မှာလူချမ်းသာနဲ့ချမ်းသာမြမချမ်းသာလို့နှလုံးသွင်းမှားတာကောနှလုံးသွင်းမှားတော့လိုချင်တာဘယ်လိုလဲမရရင်မနေဘူးလို့စွဲလန်းတာအဝိဇ္ဇာတဏှာဥပါဒံဤသုံးခုဘဝတည်းတွင်မှာလေသစ္စာဖို့တော့ဗာသစ္စာကမ္မဝယ်နှစ်ပါးကိုဖော်ပြပါအစကပြောတော့ဘယ်သင်္ခါရတက်မလဲရှင်းနေလေးနေပြီးတော့ဘယ်သင်္ခါရစိတ်ကကြံပြီးတော့ဘယ်သင်္ခါရအစကပြောတော့ဘယ်ကံလဲဝစီကံရှင်းနေလေးနေပြီးတော့ဘယ်ကံလဲစိတ်ကကြံပြီးတော့ဘယ်ကံလဲကာယကံဝစီကံမနောကံဤသုံးပါးဘဝအထက်တွင်မှာလေကိလေသာဝိနဲ့ကမ္မဝသစ္စာဖို့တော့ဗာသစ္စာအကွက်နေနဲ့ဘယ်ကွက်မှာဝိပါကဝရှစ်ပါးကိုဖော်ပြပါဝက်နေနဲ့ဘဝတည်းတွင်မှာလေသစ္စာဖို့တော့ဗာသစ္စာလေအကွက်နေနဲ့ဘယ်ကွက်မှာလဲပရိစ္ဆသမုပ္ပန်အဖြစ်အကွက်ဖန်တော့ကွက်ရှိတာကွက်နဲ့ဘယ်နှပါငါးလေးလီဤရှိသွေကိုသာဓုမူလနှစ်ပြားတစ်ခေါက်နမောတတ္တဘဂဝတောရတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝတောရတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝတောရတောသမ္မာသမ္ဗုဒ္ဓတ္တငွေဉာဏ်မြေသူသစ္စာအဖြစ်ကမ္မတက္ကတသမာဓိတိအာကုသိုလ်ကံကုသိုလ်ကံတရားနှစ်ပါးကိုယုံကြည်ရမယ်လို့မဟောလားဘာနာတိပါဒသသုရမေရအဆုံးဘာနာတိပါဒသမိစ္ဆာတိတိအဆုံးကိုကျူးလွန်ရင်ကုသိုလ်လားအကုသိုလ်အကုသိုလ်ကအကြောင်းကြောင့်အကျိုးတရားကတည်တည်ချမဲ့၌ငရဲတိရစ္ဆာန်ပြစ်တာအတူတကယ်လို့မဟုတ်ဘူးလားချမ်းသာတဲ့တရားလားရှင်းတဲ့တရားဒါအကုသိုလ်ကံကြောင့်ဖြစ်တာနော်ကြောက်စရာမကောင်းလားဘာနာတိပါဒသသုရမေရအဆုံးဘာနာတိပါဒသမိစ္ဆာတိတိအဆုံးကိုရှောင်ခြင်းရင်အကုသိုလ်လားကုသိုလ်လားကုသိုလ်ကအကြောင်းကြောင့်အကျိုးတရားကလူပြည်နတ်ပြည်6ထပ်လို့မဟုတ်ဘူးလားရှင်းတဲ့တရားလားချမ်းသာတဲ့တရားအကုသိုလ်ကံကြောင့်ဖြစ်တာနော်အကုသိုလ်ကံတရားနှစ်ပါးကိုယုံကြည်ဖို့မကောင်းလားယုံကြည်ရင်ဘေးရင်မင်းဦးမလားနက်ကြောမင်းဦးမလားဝိဇ္ဇာတွေမေးဦးမလားဘေးရင်မေးတဲ့နက်ကြောဝိဇ္ဇာများကံအကျိုးမယုံကြည်လို့ပေါ့မယုံကြည်30လုံးကထွက်ဖို့လွယ်ပါမလားကံကိုယုံကြည်ရမယ်ဉာဏ်အားကိုးရမယ်ဉာဏ်ဆိုတာခန္ဓာကိုသိတာအာနာကိုသိတာဓာတ်ကိုသိတာသစ္စာသိတာပရိစ္ဆသုတ်ပတ်ကြောင်းကျိုးသိတာဉာဏ်ကွယ်သမ္မာတိသမ္မာသင်္ကပ္ပပညာမေကနှစ်ပါးသမ္မာဝါမသမ္မာသတိသမ္မာသမာဓိသမာဓိမေက3ပါးပေါင်းလိုက်တော့ရှုဉာဏ်မေက5ပါးပေါ့အမြင်ခံရှုခံကခန္ဓာ5ပါးရှုဉာဏ်ကမေက5ပါးအာယုံအာရမဏိကပိုင်းခြားရခန္ဓာ5ပါးကအာယုံတရားမေက5ပါးကအာရမဏိကတရားအာယုံအာရမဏိကလို့မောလား
là ti bộ lô được quên nó lô yên chết cả nhà đáp bề nhà đi na bề nhà ba na bề nhà tông ba mà nhà đáp bề nhà nem bét đi nhà đáp bề nhà rồi kia nhẹ ni bề mẹ bén cha bộ lô được quên kia nhẹ ni bề mẹ bén cha bộ lô đi bề lô đi bén cha mà nè lo xin la à phê mi ba muối rồi mi xin này chỉ lại lệ hoa lệ ngã chong ta lệ hoa lệ ngã chong mình nhìn raဘူးnào nèအဲ့ဒါအဖေမျိုးကမွေးတဲ့မျက်စိနဲ့ကြည့်တာဘုရားပြတော့ဝိဇ္ဇာဆိုတော့မျက်မှန်နဲ့တက်ကြည့်လိုက်လေဝါလေငါးချောင်းလားအစင်းတဲ့စင်းတယ်အစင်းကပရမတ်လေဝါလေငါးချောင်းကပြင်းညဲဆိုတော့ခေါ်တာပြောတာရှိတယ်တရားမဟုတ်ဘူးစဉ်းစားဖို့မကောင်းလားအဲ့ဒါကြားဘူးမှနားဝတာနားဝမှတရားရတာအဲ့လိုစီစီဖို့လို့လေစဉ်းစားကိုထင်တာနဲ့တွေ့တာနဲ့ပိုင်းခြားဖို့မလိုဘူးလားအဲ့ဒါလက်ငါးချောင်းရှိတဲ့မြတ်တက်ကာတိတိဖြစ်မယ်အဖေမျိုးကမွေးတဲ့မျက်စိကြီးလက်ငါးချောင်းဘလို့မှဖြောက်လို့မရဘူးလက်ငါးချောင်းကဖြောက်လို့မရရင်ကိုအောင်ကြီးကပျောက်ပါမလားမပြောင်းတက်ကာတိတိပြုတ်ပါမလားတက်ကာတိလည်းမပြုတ်ဘူးကဲအဲ့ဒါလက်ငါးချောင်းလက်ဝါးလက်ငါးချောင်းကိုဘုရားပြတဲ့ဝိစာဆိုတာမျက်မှန်ကိုတက်ကြည့်လက်ဝါးကိုမြင်လာလားအရှင်းကိုမြင်လားလက်ငါးချောင်းမြင်လာလားအရှင်းကိုမြင်လားရှင်းကိုမြင်တယ်ကဲလက်ဝါးလည်းမတွေ့လက်ငါးချောင်းလည်းမတွေ့ဘူးကဲတခါပြန်စဉ်းစားအောင်အဲ့ဒါလက်မလို့မထင်ဘူးလားရှိတယ်လို့မယူဘူးလားအဲ့ဒါအပြင်မွေးတဲ့မြစ်စီနဲ့ကြည့်တော့ကလက်မပေါ့ကွာလက်မရှိတယ်လို့မယူဘူးလားလက်မလို့ကမထင်လားရှိတယ်လို့မယူလားကဲဖះပေးတဲ့ဉာဏ်လေးနဲ့ကန်ဆန်းကြည့်လက်မတွေ့ရလားမာတာတွေ့မာရာပတိမာသဘောမာဓာတ်မာပရမတ်ပရမတ်ဆိုတာလက်မလို့ဘလို့ဘာသမုတ်လက်မလို့ခေါ်ခြင်းလို့ခေါ်မာရာကပြောင်းရလားတွေ့တာကလက်မတွေ့ရလားမာရာတွေ့မာသဘောအကောင်ထဲမဟုတ်ဘူးသဘောဆိုတာအကောင်ထဲမဟုတ်ဘူးစဉ်းစားနော်အဲ့လိုစိတ်ပေါ်မကောင်းလားကဲအဲ့ဒီမာသောမာတဲ့ကိုမြေလုံးနဲ့ကြည့်လိုက်မြင်ရပါမလားမြင်ရဘူးမြေလုံးနဲ့ကြည့်တဲ့ကအရှင်းတဲ့ပေါ့ကဲမြေလုံးကြည့်တာအရှင်းပဲမြင်ရတယ်နော်အဲ့ဒါအရှင်းလို့ထင်လို့လက်ကကန်စားကြည့်အရှင်းကိုတွေ့မလားမာတာတွေ့လားစဉ်းစားဝိပဿနာဉာဏ်ကွယ်မာတာတွေ့တယ်ကဲတခါလက်မာလားမာတဲ့သဘောမာရာကပရမတ်လက်မာကပြင်းညံမာရာဖဲကြောင့်ပရမတ်လို့ခေါ်တာလေအဲ့ဒီမာသဘောမာတဲ့မာပရမတ်ပေါ်မှာလက်မာလို့မသမုတ်ဘူးလားလက်မာလို့မခေါ်လားအဲ့ဒါသမုတ်တာခေါ်တာဖះပယ်လားပယ်ဘူးနော်ညီတော်အာနန္ဒာမခေါ်လားသာတော်ရာဟုလားလို့မခေါ်လားချစ်သမီးချစ်သားတို့လို့မခေါ်လားဘုရားပယ်လားပယ်ဘူးကွယ်တို့ဘာဒီပယ်တာလဲစီစစ်ပုံမကောင်းလားလက်မလို့မထင်ဘူးလားရှိတယ်လို့မယူလားကဲကန်စားကြည့်တော့လက်မတွေ့ရလားမာတာတွေ့မာတယ်လို့သိတာသူငါလားကာယဝိညာဉ်ကာယဝိညာဉ်ကနံတရားမရဘူးလားမာရာကယုတ်တရားမရဘူးလားနည်းနှစ်ပါးအလုတ်လို့သိတာကြာဘာလို့လဲဉာဏ်အလို့အဲ့လိုစိတ်ပေါ်မကောင်းလားဉာဏ်အလို့ကဲလင်ညိုးလို့မထင်ဘူးလားရှိတယ်လို့မယူလားလင်ညိုးတို့လို့ကန်ဆန်းကြည့်လင်ညိုးတွေ့မလားမာတာတွေ့နော်မာရီဆိုတာပထဝီပေါ့နော်မာရီလို့သိတာသူငါလားကာယဝိညာဉ်ကာယဝိညာဉ်ကနံတရားမရလားမာရာကယုတ်တရားမရလားနံနှစ်ပါးလင်ညိုးလားနံနေရောနံယုတ်ကပရမတ်လင်ညိုးကပြင်းညံဆိုတာခေါ်တာပြောတာရှိတာဟုတ်ကဲ့လား
နှုတ်ဖျားမှာဗျာကဲလေလေလို့မထင်ဘူးလားကင်ဆန်းကြည့်လေလေတွေ့သလားမာတာတွေ့မာတာပထဝီပေါ့အဲ့ဒီမာရလို့သိတာသူငါလားကာယဝင်နံတရားမရလားမာတာကယုတ်တရားမရလားနံအောင်နှစ်ပါးလေလေလားနံနေရောလေလေလားနံနေရောနံယုတ်ကဗြဟ္မတ်ပေါ့လေလေကပြင်းညက်ပြင်းညက်ဗြဟ္မတ်ပိုင်းခြားဖို့မလို့လားထင်တော့လေလေလို့မထင်လားတွေ့တာကလေလေလားနံနေရောညာတပရိညာအဲ့ဒါကိုသိဖို့လို့တာကိုယ့်အထာကမသိသေးမတွေ့သေးအနိစ္စကရင်ကြကြနေတာစဉ်းစားဖို့မကောင်းလားအဲ့လိုရှိသေးဖို့လက်တကြွယ်လို့မထင်လားရှိတယ်လို့မယူလားဘုရားပေးတဲ့ဉာဏ်လေးနဲ့ကံစမ်းကြည့်လက်တကြွယ်တွေ့ရလားမာတာတွေ့မာတာကပထဝီနော်မာတာလို့သိတာလေအကာယဝိညာဉ်ကနံတရားမရလားမာတာကယုတ်တရားမရလားနံအောင်နှစ်ပါးလက်တကြွယ်လားနံနေရောနံအောင်ပဲတွေ့တယ်နော်လက်တကြွယ်မတွေ့တာရှိလို့လားမရှိလို့မရှိဘလို့ဆွဲမလဲလက်တန်းလို့မထင်လားရှိတယ်လို့မယူလားဘုရားပေးတဲ့ဉာဏ်လေးနဲ့ကံစမ်းကြည့်လက်တန်းတွေ့ရလားမာတာတွေ့မာတာပထဝီမာရလို့သိတာသူငါလားကာယဝင်ကာယဝင်ကနံတရားမရလားမာတာကယုတ်တရားမရလားနံအောင်နှစ်ပါးလက်တန်းလားနံနေရောကဲလက်မလက်ညှိုးလက်လေလက်တကြွယ်လက်တန်းခုတွေ့နေတာကနံနေုပ်ပဲတွေ့တယ်လက်မတွေ့ရလားနံအောင်တွေ့တယ်လက်ညှိုးတွေ့ရလားနံအောင်တွေ့တယ်လက်လေတွေ့ရလားနံအောင်တွေ့တယ်လက်တကြွယ်တွေ့ရလားနံအောင်တွေ့တယ်လက်တန်းတွေ့ရလားနံအောင်တွေ့တယ်လက်ဝါတွေ့ရလားနံအောင်တွေ့တယ်တော့ကလက်မလက်ညှိုးလက်လေလက်တကြွယ်လက်တန်းလက်ဝါဘာဖြစ်လို့မတွေ့တာယုံရဲ့လားအဲ့ဒါယုံအောင်လို့အမှန်ပြီးတော့ဟောနေရတာဒါကိုဟောနေတာအဲ့ဒါလေယုံကြည်ဖို့လားယုံကြည်တာသိပြီဗျာကဲဒါထင်လို့သိတာဟုတ်ကလားစဉ်းစားအိုးစဉ်းစားတာအလုံးလုံးတယ်လို့ခေါ်ရမြတ်စဉ်းစားတာဝိပန္နာဟုတ်မဟုတ်ထင်တာကလက်မလက်ညှိုးလက်လေလက်တကြွယ်လက်တန်းလက်ဝါတွေ့တာကနန်းလေးရုပ်ဘယ်ကအမှန်ယူမလဲနန်းဟုတ်ယူမယ်ကဲလက်မှလည်းမတွေ့လက်ညှိုးမတွေ့လက်လည်းမတွေ့လက်တကြွယ်မတွေ့လက်တန်းမတွေ့လက်ဝါမတွေ့ရေကိုအောင်ကြီးကတွေ့သလားတွေ့ရလားကိုအောင်ကြီးမချီလေးအင်္ဂါ32ခုသာမတွေ့ရင်လူကတွေ့ရလားလူကပြင်းညက်နောက်ကပရမတ်နတ်ကပြင်းညက်နောက်ကပရမတ်မြမကပြင်းညက်နောက်ကပရမတ်မိန်းမကပြင်းညက်နောက်ကပရမတ်ယောက်ျားကပြင်းညက်နောက်ကပရမတ်ဆိုတော့မပေါက်ပြန်ဘူးဘလို့ကခေါ်ချင်းလို့ခေါ်သမုတ်ချင်းလို့သမုတ်နယ်ယုတ်ကနယ်ယုတ်ပဲဗျမပြောင်းဘူးသူ့ပရမတ်လို့ခေါ်တယ်ကဲထေနာနဲ့တွေ့တာထေနာကလူတွေ့တာကနယ်နေယုတ်ထေနာကနဲ့တွေ့တာကနယ်နေယုတ်ထေနာကမြမတွေ့တာကနယ်နေယုတ်ထေနာကမိန်းမယောက်ျားတွေ့တာကနယ်နေယုတ်တွေ့တာနဲ့ထေနာဖဲဟောအမှန်ယူမယ်တော့သိတော့မပယ်ဘူးလားနာယုတ်လို့သိတာသူငါသိတာလားမေဃသစ္စာမေဃသစ္စာသိပြီဘယ်မင်းလဲတမာတိမဲတမာတိရတမာတိရတကအဲ့တဲ့လူအမျိုးမျိုးပြောကြည့်ကြည့်တယ်ဒါနဲ့ပတ်တဲ့တရားတွေပြောကြည့်လိုက်ဥပမာပြောလိုက်ကြဆိုအမျိုးသားရောလူပြိုကြီးအသက်50 60လူပြိုကြီးအိမ်ထောင်မပြုဘူးကျောင်းကဖျားလဲသွားတယ်ဥပုသ်ဆောင်လဲမှန်းတယ်ကုသိုလ်ကောင်းမှုလည်းလင့်လာတယ်အဲ့တဲ့လူပြိုကြီးကအဲ့တော့အဲ့တဲ့လူပြိုကြီးကိုသူခိုင်းတယ်နဲ့အမျိုးသမီးလည်းမယူမကောင်းလေးရှိတယ်မင်းတို့လူပြိုကြီးကထည့်ကြီးနာအဲ့ဒါအမျိုးသမီးလေးနဲ့ချေနေတာကွာအဲ့လိုလေးပြောတယ်အဲ့တဲ့လူကြီးကဝမ်းဝမ်းသာဖြစ်မလားစိတ်ဆိုးမလားစိတ်ဆိုးမှာငါ့ကိုသူတို့ပြောမလားစိတ်ဆိုးမလားဘူးလားကုသိုလ်လားအကုသိုလ်လားအဲ့ဒါကအကုသိုလ်ဖေရှိကလာတာလေတရားတော့ကိုမရှိတော့တရားတွေ့တော့မဟုတ်ဘူးနော်
ဒါကိလေသာကိုပေးရမယ်လို့ဟောမဟောဒေါသကိလေသာမရှိဘူးလားဒေါသကိလေသာဖြစ်ရလာတာလေမရှိလာဟောစဉ်းစားအဲ့လိုပြောတယ်ဆိုတဲ့အခါမယူမကောင်းအမျိုးသမီးလားအတန်လားလူပြူကြီးလားအတန်လားနားကြားတာကွယ်စဉ်းစားဖို့မကောင်းလားမြင်လားကြားရလားကြားတာရွယ်သူနဲ့တူစားတော့နေတဲ့ခံတာတည်းတယ်ကွယ်မဟုတ်တော့ပဲတို့တော့မခံရှင်းတော့ဘူးကြားလားကင်းခဲ့လို့လာတော့တာကဲဒေါသစိတ်ဘယ်ပေါ်မှာဖြစ်တာလဲနှလုံးသွင်းမှားတာအတန်ယူပိခန္ဓာမှာမယူမကောင်းအကောင်မလို့မှားတာအတန်ယူပိခန္ဓာမှာလူယူကြီးလို့မှားတာသိညာဥပ္ပန္နာသအမှတ်မှားကြီးအတန်ယူပိခန္ဓာမရလားအတန်လို့ကြားစီစိတ်ကသောတာဝိညာဉ်ကနံတရားမရလားနံနှစ်ပါးကဲဝိပ္ပန္နာသနေအမှတ်မမှားလားသိညာဝိပ္ပန္နာသအမှတ်မှားတော့အတိမမှားလားစိတ်ဓာဝိပ္ပန္နာသအတိမှားတော့အယူဆမမှားလားဒိဋ္ဌိဝိပ္ပန္နာသဤဝိပ္ပန္နာသတရားတော်မှသေခါတိဖြစ်တာဗျနှလုံးသွင်းမှန်မှအတန်လို့သိအနိစ္စလို့သိနာယုလို့သိအနိစ္စလို့သိနာယုလို့သိတော့ဒိဋ္ဌိမပြုတ်လားအနိစ္စသိတော့တဏှာမသေးလားဟောနှလုံးသွင်းမှန်ပြီစဉ်းစားဖို့မကောင်းလားအဲ့တော့ကြားတယ်နိဗ္ဗာန်တိုင်းလို့ရှေးကဆရာတော်သမတော်တွေမောဘူးလားကဲကြားတယ်နိဗ္ဗာန်တိုင်းနော်ခုတည်းအလိလာမရှိတော့နှုံးသွင်းမှတော့ကြားတယ်ဒေါသဖြစ်လိုက်လောဘဖြစ်လိုက်မောဟဖြစ်လိုက်ပေါ့ဟာစဉ်းစားဖို့မကောင်းလားအဲ့တော့နားမှာလှုပ်လှုပ်တာနန်းတဲ့ကနှာခေါင်းမှာလှုပ်ဖို့မကောင်းဘူးလားစဉ်းစားနှာခေါင်းကလည်းအိမ်တိမ်ကနေသူကအနာဖြစ်နေတာအိမ်မကြီးတွေမင်းတို့ညှော်လို့သတိပေးကြတဲ့ဟဲ့ခြေတော်ထက်ဝင်မယ်ညှော်ပုံးမယ်အဲ့ဒါလေကငြိမ်းနေတော့တာရှိရတက်တာအဲ့ကလာတယ်မှာတုတ်ချင်တော့စားကြလိသူကလည်းရှိကြော်ပါရောလေကမြောက်ကတက်တော့နာလာကလည်းတောင်ကအိမ်ကနင်းတော့တာပေါ်ဆဲတော့တာငါသတိပေးထားနေတော့ငါတမင်အရွက်တက်တယ်မလားဘူးလားတန်ဟောနဲတော့ကွာမလားဘူးလားနဲလေလူတယောက်ကတောကအပြန်ရာထွန်ပြီးတော့ပြန်လာခဲ့တာအခင်းထွန်ပြန်လာခဲ့တာအဲ့ဒါအနံလေးကိုတက်ဆင်တော့မွေးတာကွာသမီးကိုဆာလာတော့ဟိမွေးထားတဲ့သမီးကိုဆာတယ်တဲ့ဗျာတဲ့ဟောမွေးတယ်ဟောပြောက်ကနံနေတယ်အနံကတော့အတူတူပါကွယ်ကြားလားတယောက်ကမွေးတယ်လောဘကိလေသာတယောက်ကနံတယ်ဒေါသကိလေသာအဲ့ဒါကိလေသာဘယ်ကလာတာလဲအနံ့ကလာတာမဟုတ်ဘူးအနံ့ပေါ်မှာညှော်လို့နှလုံးသွင်းမှားတာစဉ်းစားဖို့မကောင်းလားအနံ့ပေါ်မှာငါ့ကိုညှော်တက်မလားနှလုံးသွင်းမှားဘူးလားဒေါသကိလေသာအဲ့ဒါအနံ့ပေါ်မှာမိဘမှုရဟဲ့ကျသွန်ဖြူနေလေသမီးကိုဆာလာတာပါလာပြီကဲနှစ်ယောက်ကိုမတူတယောက်ကမှုရတယောက်ကလည်းအနံ့တစ်ခုတည်းမှာမင်းကိုနယ်စင်မွေးမှုစလို့ပါလားဘလူမြင်တာပါမလိုက်တဲ့ပရမတ်တရားဘလူမြင်တာပါလေကိုယ်စိတ်ကထင်တာစိတ်ထင်လို့ပါဇက်ပြောဓာတ်သဘောကအနက်ဘလူမြင်တာပါမလဲစိတ်ထင်တာကညှော်တယ်မှုရလာပြီစိတ်ထင်လို့ပါဇက်ကပြောတယ်ဓာတ်ကတော့အနက်ဘလူမြင်တာပါမလဲဗျအဲ့လိုဆိုຢာကဒေါသမောဟဖြစ်အောင်မလားမဖြစ်ရင်ကြားတယ်နိဗ္ဗာန်တိုင်းအခုတော့သူတို့မလစ်လာမသိတော့ကြားတယ်ဒေါသဖြစ်လိုက်လောဘဖြစ်လိုက်မောဟဖြစ်လိုက်အပေကလွတ်တာပါလားလောဘစိတ်နဲ့တည်ပြိတ္တာအတုရကေဒေါသစိတ်နဲ့တည်ငရေမောဟစိတ်နဲ့တရိစ္ဆာန်အဲ့လိုလေ့လာဖို့မကောင်းလားအဲ့ဒါလူတွေထိထိသဘောပေါက်ဖို့လိုတယ်အဲ့ဒါကဥပမာတစ်ခုပေးလိုက်ကြတော့လူတွေအတော်ကိုမျက်စိလေတာအမျက်စိလေပြောက်အောင်လို့တရားဟောရတာအမှန်သိရအမှားပြောက်တယ်နှီးကောင်းနှီးသက်ကောင်းတောင်းရကောင်းမကြားစဘူးကြားဖူးထက်မှန်ရည်လေးဖြန်းလိုက်လူလင်းက6ယောက်ကရက်ကြည့်တယ်အဲ့ဒါလိုနေတဲ့ကနှီးကိုမမြင်ရဘူးလားနှီးကိုမြင်ရတယ်ဒီလေးတော်လေးပြော့တယ်ထိုင်းတဲ့က3ချောင်းချ2ချောင်းမ
那枪下东枪嘛，哪位了家多个，张这种比较，你对的啦，张对的啦，你也配合多嘞，现在喏，路的米西来啦，你给我们对不过，张哪对了啦，你对的啦，张对了。在当阿萨在的你那个阿公都便秘了，阿公飘下来，阿公都飘别的个，张对嘛啦，你对嘛？哦，张啊，陪要多人嘞，现在路的米西来了，张我杀了没？你别对的，该帮咱这么野嘞，野到哪位了？叫他张这种比么多不了？你对的啦，张对的，现在路的米西来了，ဖျားပေးတဲ့ဝိစာဆိုတာမျက်မှန်နဲ့တက်ကြည့်နှီးကိုမြင်လာလားအချင်းကိုမြင်လားတောင်းကိုမြင်လာလားအချင်းကိုမြင်လားအချင်းကိုမြင်တာကွယ်စဉ်းစားနော်အမှန်တည်းအမှားပြောက်တယ်လို့မဟုတ်ဘူးလားစိတ်ကနှီးလို့မထင်လားတောင်းလို့မထင်လားရှိတယ်လို့မယူလားဖျားပေးတဲ့ဉာဏ်လေးနဲ့ကြိုင်စမ်းကြည့်တောင်းတွေ့မလားမာတာတွေ့နှီးတွေ့မလားမာတာတွေ့နှီးဘာဖြစ်လို့မတွေ့တာတောင်းမတွေ့တာဘာဖြစ်လို့လဲတွေ့တာကမာတဲ့သဘောမာတဲ့သဘောမာသဘောမာတဲ့မာပရမဲအဲ့တဲ့မာပေါက်ဖို့လို့မာပေါက်ရင်ငါပြောက်ပြီဟောအခုမာမပေါက်တော့နှီးကမပြောက်တောင်းကမပြောက်နှီးနဲ့တောင်းမပြောက်တော့လူကမပြောက်သေကာယဒိဋ္ဌိအမှန်တည်းတော့အမှားပြောက်တယ်မဟုတ်ဘူးလားကဲမာတယ်လို့သိတာသူငါလားနံတရားကာယကြီးနဲ့မာရကယုတ်တရားမရနည်းနှစ်ပါးတောင်းလားနည်းနေရောနှီးလားနည်းနေရောလူလားနည်းနေရောမြမလားနည်းနေရောနဲ့လားနည်းနေရောတဲ့ကာယတရားကဲငါပါသိရလားအဲ့ဒါယုံကြည်ဖို့လို့လားကဲအမှန်သိပြီအမှန်တည်းတော့လူလို့နှုံးသွင်းမှားရတယ်မပြောက်လားနှီးလို့မှားရတယ်မပြောက်လားအဲ့ဒီနေဥပမာနှီးလို့တော့မသမုတ်ဘူးလားတောင်းလို့တော့မခေါ်ဘူးလားလူလို့တော့မခေါ်ဘူးလားခြေတပိခြေသားတို့လို့မခေါ်လားညီတော်အနန္ဒာလို့မခေါ်လားသားတော်ရောက်လာလို့မခေါ်လားခေါ်တာပဲလားကဲဘူးဒါသမုတ်ရှိဘာဒီပေတာလဲစိတ်သေးပေါ်မကောင်းလားညီတော်အနန္ဒာလို့မထင်ဘူးလားရှိတယ်လို့မယူလားကဲဖျားပေးတဲ့ဉာဏ်လေးနဲ့ကန်ဆန်းကြည့်ညီတော်အနန္တလို့ထင်လားဆံဖျားကခြီပြရောက်ကိုကန်ဆန်းကြည့်ညီတော်အနန္တတွေ့မလားပူနွန်းနွန်းတွေ့မလားပူရာဩနတိသောတဏှိယပြန်ကန်ဆန်းကြည့်အေးတာမတွေ့လားညီတော်အနန္တလားတိသောတဲ့အေးတာတိတတိသောပူရာဩနတိသောပူတယ်အေးတယ်တိတာသူငါလားကာယဝိညာဉ်ကာယဝိညာဉ်ကနံတရားမရလားပူရာအေးတာကယုတ်တရားမရလားနည်းနှစ်ပါးညီတော်အနန္ဒာလားနည်းနေကဲတယောက်ပဲတွေ့တယ်နော်ညီတော်အနန္ဒာမတွေ့တာရှိလို့လားမရှိဘူးလားယုံရဲ့လားမရှိဘယ်လိုဆွဲမလားကဲတိခါတိတွေမပြုတ်လားဟဲ့နည်းပေါ်မှာညီတော်အနန္ဒာလို့တော့မခေါ်ဘူးလားတွေ့တာကညီတော်အနန္ဒာလားနည်းနေနည်းယုတ်လို့သိသမုဋ္ဌာသိခေါ်တာလည်းမပဲတွေ့တာကနန္ဒီယုတ်ဘာတွေပဲတာလဲညီတော်အနန္ဒလို့ထင်းတယ်ရှိတယ်လို့ယူတယ်အထင်းနဲ့အယူကိုပယ်တာအဲ့ဒါကမတိဘုန်းကြီးလည်းမတန်နိုင်ဘူးကြားလားဟဲ့စဉ်းစားကဲတွေ့တာနဲ့ထင်းတာနဲ့ပိုင်းခြားဖို့မလို့လားညာတပရိညာကဲအဲ့ဒါကိုထက်ကလေးလာဖို့လို့တယ်အခုတော့ဒါခန္ဓာကပြနေတော့မသိမချောက်ပြီးဟောတွေ့တယ်တွေ့မတွေ့ဘူးဟာဝင်ကြီးပေါ်လာတာဟဲ့လာပြီးကြားလာအယူစုကြီးတို့ကွာအယူစုကြီးတွေလာပြီးစဉ်းစားမကောင်းလားအဲ့လိုလေ့လာခန္ဓာပြတော့လေ့လာမှာအဲ့ဒါသဘောပေါက်ဖို့မလိုဘူးလားအဲ့ဒါရှိတာနဲ့သိတာနဲ့ထက်မသွားဘူးလားအဲ့ဒါလိုတယ်ကဲတို့တော့လူဆွေးနဲ့ဆွဲပြပါသေးဆွဲအောင်မလားမဆွဲရင်ကဲကာယကံနဲ့ပတ်သက်အကုသိုလ်ပါဏတိပါဒကံအာရိဏကံကာတုသစရကံနဲ့ပြုံးမလားကာယကံသုံးပါမပြုတော့ဘူးနော်
ပါဏာတိပါဒကံသူ့အစ်ကိုတတ်တာတဲအောင်မလားသူများပစ္စည်းခိုးမလားသူများနဲ့သားများတွေစော်ကောင်းမလားကာယကံ၃ပါးပေပြီပါဏာတိပါဒအဒိဏဒါနကောင်းမှုစာရပေပြီဝစီကံနဲ့ပတ္တရာမှုတံဝါရာပိန္ဒုနဝါစာပရုဒ္ဒဝါစာတမ္ပတ္တဝါစာပြောမလားအဲ့တက်တဲ့ခိုးမှုကာမိတုမှုသာမိစ္ဆာကင်းတက်ကွာမဲ့ပါတော့တာပဲလေဗျာဒီလားမြဲသွားပြီသမုတ်ရှင်ရဒီလားတိလို့ပဲတာဟောကရှောင်ရတာရှောင်တာငါတက်ရင်အပြစ်ဖြစ်တော့မယ်ရှောင်တာကြောက်လို့အပြစ်ကြောက်လို့ရှောင်တာခိုးရင်ပြစ်ဖြစ်တော့မယ်ရှောင်တာသူများနေသားများစော်ကားရင်အပြစ်ဖြစ်တော့မယ်ရှောင်တာမှုသားသုံးရင်အပြစ်ဖြစ်တော့မယ်ရှောင်တာတောင်းရင်စားအပြစ်ရှောင်တာအဲ့ဒါရှောင်တာအကောင်ထဲနဲ့ရှောင်ရတာဒါကတိတာဘာလို့တိတာလဲနိုင်အောင်လို့တိတယ်အနိစ္စလို့တိတယ်နိုင်အောင်လို့တိတယ်ဒုက္ခလို့တိတယ်နိုင်အောင်လို့တိတယ်အနတ္တတိတယ်ချမ်းသာတဲ့တရားလားရှင်းနေတရားခြံနာရတဲ့ပုဂ္ဂိုလ်ရှားခြင်းနဲ့ရှင်မရှားရှင်းတာကလို့ဘာများတွေ့သေးလဲရှင်းတာမှန်နေတာနော်အဲ့သစ္စာမှန်နေပြီရှင်းတာအဲ့ဒါသစ္စာသိတယ်လို့မဟုတ်ဘူးလားဒါမှန်နေတာပဲဖြစ်ချဲသာတာကိုလုံးဝမပါရလားပါဘူးအခုရှုတယ်နားတယ်ဖြားတယ်နားတယ်ဒီဟာလည်းမကွာစိတ်နှလုံးထိုးခါမှသက်သာသွားတယ်မလားဘူးလားကဲတော့ကနာတာလည်းပြောက်သွားပြီစိတ်နှလုံးလို့သက်သာသွားတာကိုအမြဲတမ်းဖြစ်တာလား၁၀ခါတစ်ခါလားကဲအဲ့ဒါကာယကဒုက္ခစိတိကဒုက္ခဗျအဲ့ဒါဝိပဿနာမထက်ဘူးဗျဒါပြင်းရအောင်လေအဲ့ဒါတော့ဝိပဿနာထက်ရင်ရှိုံမတဏှာပြအကုန်လုံးအရိယာဖြစ်အောင်တော့မှာရှိုံမှနေတဲ့ပုဂ္ဂိုလ်ကြီးရလားအဲ့လိုစဉ်းစားဖို့မကောင်းလားအဲ့ဒါသိမှပဲနေတာအဲ့ဒါပိုင်းခြားဖို့လိုတယ်ဗျပိုင်းခြားဖို့လိုတယ်ဗျဝေဒနာတော့မှန်တယ်ဗျဒါတော့ဝေဒနာဆိုတာခံစားတာနော်ဝေဒနာဆိုတာခံစားတာတဲ့ဆိုးတာပါရဲ့လားကောင်းတာပါရဲ့လားခံစားတာဝေဒနာဗျကုဒုက္ခဝေဒနာကိုမပေါ်သိဒုက္ခဝေဒနာကိုမပေါ်သိပြင်းရဲ့အာယုသောမနတဝေဒနာစိတ်မပေါ်သိဒေါမနတဝေဒနာစိတ်မပေါ်သိပြင်းရဲ့အာယုဥပိ္ပကဝေဒနာမျက်စိမပေါ်သိဥပိ္ပကဝေဒနာနာမပေါ်သိဥပိ္ပကဝေဒနာနှာမပေါ်သိဥပိ္ပကဝေဒနာလျှာမပေါ်သိသိုးကောင်းတော့ပါလားကဲမြင်ပြီးမပြည့်ကြားပြီးမပြည့်နားပြီးမပြည့်စားပြီးမပြည့်ကဲအနိစ္စတွေ့တော့ဥပ္ပကဝေဒနာတွေ့တယ်လားမရှိတာတွေ့မရှိတာအနိစ္စတိတာမေကကဲနောက်တဏှာလာအောင်မလားဥပါဒံလာအောင်မလားကံလာအောင်မလားပရိစ္ဆသုတ်ပတ်၃မျိုးမပြည့်လားတဏှာပရိစ္ဆသုတ်ပတ်ဥပါဒံပရိစ္ဆသုတ်ပတ်ကံပရိစ္ဆသုတ်ပတ်၃ပြည့်နောက်ခန္ဓာဇတ်မသိလားနိရောဓသစ္စာဗျအဲ့ဒါကိုထက်ကလေ့လာကြယုံကြည်ဖို့လိုလေအဲ့ဒါကြောင့်အမှတ်နာတော့ဖြစ်တယ်ဗျအဲ့ဒါအမှတ်တွေကိုဖြစ်ရတာအမှတ်တွေကိုစဉ်းစားဖို့မကောင်းလားမှတ်တယ်ဆိုတာမသိခင်မှတ်သိခါမှတ်စရာလို့သိရဘယ်လိုတွေမှတ်တာလဲဥပမာအဖြစ်ဝန်ထမ်းတယောက်အဲ့ဒီဝန်ထမ်းကတရက်ဒိဋ္ဌကအစိုးရဝန်ထမ်းရောက်လာတေဒီတော့သူကမရောက်ဘူးအဲ့တော့ကာလန်တိုက်သွားတော့မြို့ကထွက်သွားတော့မိုင်း30အဲ့ဒီမိုင်း30ရောက်တဲ့အခါမှာလူလန်းလေးတွေ့တယ်ညာပြုတ်အဲ့ဒီလူလန်းတောမိုင်းတိုင်းလေးဆက်ထားတာအဲ့ဒီလန်းကမိုင်း30တော့ကရွာလေးတွားမှာ10မိုင်လောက်သွားတယ်9မိုင်လောက်ရောက်တဲ့အခါမှာလန်းနှစ်ခွတာညာပြုတ်ကိုလဲမရောက်ပြီတဲ့စတော့ကသွားဘူးရောက်ဖွဲ့တယ်လူမမေ့ရဘူးလားတိခိတမဲ့တယ်9မိုင်ရှိတဲ့အခါလမ်းတစ်ခွတွင်မယ်ဘယ်ကိုမလိုက်နဲ့ညာကိုလိုက်ညာလိုက်ပြီးတော့မှတပြားလောက်သွားတဲ့အခါမော့ရှိတဲ့အခါပြေးပေနဲ့တဲစင်နဲ့တွေ့မယ်အဲ့ဒီချိုရောက်တဲ့အခါအနောက်ကိုလှည့်ကြည့်တဲ့အခါရွာမြင်ရလိမ့်မယ်အဲ့ဒီရွာကိုရောက်တဲ့အခါတကြီးကဥပါဥအဲ့တဲ့အိမ်မှာတဲအင်တန်သဘောကောင်းတယ်ပြောဘူးလားမင်းမြဲပြီးတော့အဲ့တဲ့ရွာရောက်သွားတော့လားတကြီးအိမ်မေတကြီးအိမ်မှာတဲ6လာကြတယ်သူ့အလုပ်တွေပြီးသွားပြီပြန်လာခဲ့ပြီ
နောက်တစ်နှစ်ကြာတော့အဲ့ဒီချင်းပြဲပြီးတော့တာဝန်ကြတယ်သွားမှာအဲ့ဒါကမှဲ့အောင်မလားဘာဖြစ်လို့လဲတိတော့မှဲ့ကြမလို့ဘူးပေါ့မတိခင်မှဲ့လာပါကြားလားမှဲ့ထားအမှားထက်နေတာမှဲ့ထားမှားထက်ရှင်းလားတိတော့မပေးရဘူးလားပထမမမှဲ့ဘူးလားမှဲ့တယ်ချားလားမှဲ့တာလူလားတင်ညာငါလားတင်ညာလူလည်းမပါငါလည်းမပါဘူးတင်ညာတယ်ကဲစိရဖို့မကောင်းလားခန္ဓာ၅ပါးထဲမှာတင်ညခန္ဓာမပါဘူးလားတင်ညခန္ဓာကလည်းနံတရားမရဘူးလားသူလားအနိစ္စမဟုတ်ဘူးလားတေနခုဓမ္မာနုရှုလုံးအနဲ့တာလို့မဟုတ်ဘူးလားအဲ့လိုစိတ်ပေါ်မကောင်းလားနေလားကဲသူဒီငါတွေတွေ့သေးရလားတွေ့တာနိုင်နေရုပ်ပေါ်ကွယ်နိုင်ရုပ်ကိုသိတော့တိတိပြုတ်တယ်အနိစ္စသိတော့တဏှာသေးတယ်သူတို့လက်လာဖို့မကောင်းလားအဲ့ဒါစဉ်းစားတာအလုပ်တယ်လို့ခေါ်တယ်ထိတိပြမဲ့သဘောပေါက်ပေါ်လို့တယ်လှူတဲ့တဲနဲ့ခါလဲအဲ့ဒါသစ္စာသိတော့လှူတာနဲ့သစ္စာမသိပြနဲ့လှူတာတူပါမလားတူပါဗျာမတူဘူးကွယ်နော်မကြားသေးဘူးကြားဘူးတိုင်မှာရှေးကတထေးနှစ်ယောက်ရှိတယ်ဂတိကဝင်တယောက်အရှင်ပြေတဲ့ကပြေမပြေတဲ့ကတယောက်ကြည်မနေနဲ့ကိုကြီးစတန်းအဲ့ဒါနဲ့တထေးတယောက်ကစီးမဲ့ကမ်းမဲ့စီးမဲ့ကမ်းမဲ့လူတန်းရှိတာလေးမွဲသွားတော့တယောက်ကစီးကမ်းတရသုံးတာသူ့မှာဒီမြတ်တစ်တော့တိုးလာတာပေါ့ရင်းရာကမရှိငါမှရင်းရာမရှိဘူးကွနိုးကစကားကြည့်တိုင်းဟိုဘက်ကရက်ကြီးอ่ะရွှေတရက်သားကို30ဈေးတော့ငါတို့ငွေတသိန်းကုန်တယ်ရွှေတရက်သား30ဈေးတော့မေ့ပါတယ်စာရည်စစ်ချတော့ပါပါတယ်အဲ့ဒါဝယ်စမ်းကွရည်စစ်ချတော့ပြန်ရောက်တာရည်စစ်ချတော့ရောက်လာဝယ်တဲ့ကငွေသားစစ်ကတပိတ်သားငွေသားစစ်အဲ့ဒါတသိန်းကိုငွေသားစစ်သူကိုပုံထားလိုက်တာဟောဘက်ကအတိတ်ထိုင်နေအလူထဲအလေတဲ့တဲ့ခလုတ်ကိုနေတဲ့ကဖြစ်ကရှာမပြူမအဲ့ဒါဝယ်တာအဲ့လိုထဲတော့ငွေသားကမကြွဘူးတသိန်းနဲ့ကပေါ်ကြီးပဲရောက်တော့ငွေသားမြည်မဆိုင်အဲ့နဲ့လေမင်းလည်းပြီးသားပဲကွယ်ဟုတ်ပါလေတိုးတော့ထုံးတယ်ကဝယ်ရမှာကရာသူနဲ့ချိန်ဝဲရတာကဲမင်းလှူလိုက်ဒီထဲစမ်းဟောရှင်းပြတဲ့အလှူတွေကထက်ရန်ခိုင်းတဲ့အလှူတွေထက်ကြောင်းဆောက်တာတွေထက်ရေတွေဝတူရလက်သိန်းပေါင်း80လောက်အကုန်ထက်တာဒါကငွေတသိန်းကမကြွဘူးဘယ်နဲ့လဲကျိုးပြီးတော့ကုန်ပြီစဉ်းစားစမ်းအောင်ရှိလို့ရှိတယ်ကွယ်ဒါထင်တော့မထင်ဘူးပါလေကွယ်အဲ့တော့ဥယျာဉ်ကိုသွားတဲ့အခါမှာကိုအိတ်ရှင်မကိုနေချံကတာဓမင်းထုတ်ပေးသမင်းထုတ်တကဘာရင်းများရှိတယ်ငါးကြီးကျော်ရှိတယ်ခရမ်းသီးရှိတယ်အာလူရှိတယ်တော်ပြီးတည်တည်ကလေးတဲ့နှစ်ယောက်စားချက်နှစ်ယောက်စားလမ်းမှာမုတ်စီတယောက်ပြန်ခေါ်သွားမယ်ဥယျာဉ်မှာနေနှစ်ယောက်စားထုတ်မြို့ကထွေးတော့နှစ်ဖာလုံးလောက်အကွာမှာအမိတ်ပုံမှာခွေးသားမြင့်9ကောင်အယိုးနဲ့အရီခဲမသွားနိုင်ပြီနိုးလည်းမထွက်ပြီကြာတော့မိခင်ကြီးလဲတည်တော့ခွေးမကြီးတင်ခွေးလေးတွေမတည်ဘူးလားငါစားမယ်ထမင်းထုတ်ခွေးကိုကျွေးမယ်ဥယျာဉ်ကြကတင်ပေါ်တည်တော့ငပြောတည်လို့ရှာသားမယ်အဲ့ဒါထမင်းထုတ်ကိုကျွေးတော့ခွေးမကြီးစားတော့အားရှိလာတော့နိုးတွေမထွက်ဘူးလားခွေးလေးတွေတက်တော့တာခွေးလေးတွေအားရှိမလာဘူးလားမြို့ထဲရွာထဲကအစာရှာမသွားနိုင်ဘူးလားအဲ့ဒါအလူတော့ရှိတယ်ထဲစမ်းကောတော့ထမင်းထုတ်ကိုထဲတာငွေတသိန်းကအပေါ်ကျွတ်လာတော့တာထမင်းထုတ်ကစိုက်သွားတော့တာဟောမင်းထမင်းထုတ်ကတေဖီရောက်ပါတကားဟိတေဖီရောက်တယ်ကဲမင်းလိုတဲ့ငွေတသိန်းကိုယူကွန်းထမင်းထုတ်လှူတဲ့ကုသိုလ်ငါ့ကိုအမျှပေးကြားထမင်းထုတ်ကခီးရောက်တာသိန်းပေါင်း80ထမင်းထုတ်ကိုမြည်ရလားဟာဒီညကွာတာလေကွယ်စေနာတော့ဟုတ်တယ်စေနာလေးကလုံးမှာပါစေနာကွာပုံလေးတွေလုံးတယ်စေနာတော့ဟုတ်တယ်မထင်ရှားဘူးကွာပုံလေးလို့အောင်ရက်ကြီးဆောက်ခဲ့တာကြောင်းဆောက်ခဲ့တာရန်ခံခဲ့တာရှင်ပြုခဲ့တာ
ရေတွင်းယူကန်တူးလို့လူခဲ့တာဖျားတယ်ခဲ့တာလူချမ်းသာဖြစ်ခြင်းလို့ဖျားတယ်ခဲ့တာနဲ့ချမ်းသာဖြစ်ခြင်းလို့ကြောင်းဆောက်ခဲ့တာယမချမ်းသာဖြစ်လို့အမျိုးမျိုးလူခဲ့တာလောဘချမ်းသာစေရနာကိုလောဘချမ်းသာဣချေကြိုက်တာသူတွေငါတွေလားစေရနာတဲ့ချမ်းသာဖြစ်ခြင်းလားလောဘယမချမ်းသာလောဘလူချမ်းသာဖြစ်တာလောဘခွေးသားမိငါးကောင်ကိုကြွေးတာကမြေတာနဲ့ကရုဏာချမ်းသာစေနာမှာမြေတာနဲ့ကရုဏာချမ်းသာမချမ်းသာဘူးလားအဲ့လိုစိတ်ပုံမကောင်းလားမြေတာနဲ့ကရုဏာချမ်းသာကြကဲညောင်စည်းတော့လူကညောင်မီးတော့ပြောတယ်လို့မကြားဘူးလားပြောတော့ပြောတယ်မသိမသိကွယ်ညောင်မင်းကြီးလုံးကညောင်စည်းတော့ရတယ်လို့မပြောဘူးလားတိမ်မောင်များလာကွယ်ညောင်စည်းတော့ဖြစ်နေတာညောင်စည်းတော့ကညောင်မချောကြည့်တာထမင်းတော့ကဘယ်လောက်ကြီးတယ်မြေတာနဲ့ကရုဏာချမ်းသာမချမ်းသာဘူးလားကဲအဲ့ဒါတဲ့ဝိပဿနာဉာဏ်မေ့ဉာဏ်မဟုတ်ဘူးလားလှူရှင်တာတန်းရှင်တာငါလားစေရနာကျွေးရှင်တာမွေးရှင်တာသူတွေငါတွေလားစေရနာစေရနာကနံတရားမရလားစေနာနဲ့သာသာစိတ်ကစဝါယောကယုတ်တရားမရလားနဲနှစ်ပါးလူလားနံနေရောငါလားနံနေရောမိမယောက်ျားတွေလားနံနေရောလူနဲ့ဇမားလားနံနေရောဟောနံတွေ့တယ်နော်ကဲနံလို့သိတာသူကသိတာလားတတိဟောဖဲမက်ကတည်းကတမာတိမဲ့နဲကိုသိတာသူကသိတာလားမက်ကသစ္စာဖဲမက်ကသိတာလဲတမာတိမဲ့ဟောတတိလုံးဝင်လာပြီညောင်လေးသာတတိကဲတတိတွေ့တဲ့အခါညောင်တွေ့တဲ့အခါလူနဲ့သမာတွေ့သေးရကဲသမာဓိကောင်းနေလို့မပြောဘူးလားဟောကစိတ်ဆိုးလို့အောင်ပြောတယ်စိတ်ဆိုးမလားဝမ်းရောက်ပေါ်တာဖြစ်ပြောလဲဝမ်းမြောက်အောင်မလားသမာဓိကောင်းတာဟုတ်ကွယ်စိတ်ဆိုးတာကမရှိပဲဘူးနော်ဝမ်းသာတာကတွေ့သေးရလားတွေ့တာကနန်နေရုပ်ကဲစိတ်ပေါ်မကောင်းလားကတတိကြောင့်နန်ကိုသိတာနော်အဲ့ဒီနေဥဒ္ဒနာပါကဖောက်ပြန်ပြီးတော့မပြည့်လားသိပြီးတော့မပြည့်လားနေဥတွေ့ရလားမရှိတာတွေ့လားမရှိတာအနိစ္စလို့မဟုတ်လားအနိစ္စမမြဲခြင်းတရားဒီချမ်းသာတဲ့တရားလားဆင်းရဲတဲ့ဆင်းရဲတဲ့တရားကိုဒုက္ခလို့ခေါ်မလားဒုက္ခဤဒုက္ခတရားကိုပိုင်သူရှိရလားတဲ့တော်အလိုတို့လက်ကလားအကျက်တော့ပါရဲ့လားအနဲ့တာအဲ့ဒါပွားလို့သိတာတိရဏပရိညာအနိစ္စဒုက္ခအနတ္တတွေ့တယ်အနိစ္စတွေ့တဲ့ချိန်နဲ့တွေ့ရလားဒုက္ခတွေ့တဲ့ခါနဲ့တွေ့ရလားအနတ္တတွေ့တဲ့ခါနဲ့တွေ့ရလားအနိစ္စတရားနဲ့နဲ့နဲ့ပိုင်းခြားဖို့မလို့လားဒုက္ခတရားနဲ့နဲ့နဲ့ပိုင်းခြားဖို့မလို့လားအနတ္တတရားနဲ့နဲ့နဲ့ပိုင်းခြားဖို့မလို့လားတိရဏပရိညာဟောတိရဏပရိညာနာယုတ်ကိုသိတော့လူနဲ့ဓမ္မတွေ့သိရလားညာတပရိညာအနိစ္စဒုက္ခအနတ္တတွေ့တဲ့ကနောက်တွေ့သိရလားတိရဏပရိညာအနိစ္စဒုက္ခအနတ္တဆိုတော့ဖြစ်ဖြစ်လို့မဟုတ်လားပါသစ္စာဒုက္ခသစ္စာလို့အမှန်တိတာယတာဗုဒ္ဓဉာဏ်လို့ဟောမဟောသိပြီအမှန်တွေ့ပြီတရားရှာတော့တရားပြောက်တော့ကိုမရှာလို့မဟုတ်ဘူးလားခန္ဓာကိုမရှာနာကတရားကိုနာဉာဏ်ခန္ဓာလှည့်ခန္ဓာလှည့်တာရှင်းတာကရှင်းတာပဲတွေ့တယ်ချမ်းသာတာတွေ့သေးရဲ့အမှန်သိတော့ရတာဗုဒ္ဓဉာဏ်ဒုတိယစိတ်ကြိုးစားဖြစ်ဖြစ်ပဲမတွေ့လားဘာသစ္စာဒုတိယကြည့်ရတော့အတိဉာဏ်ကယဉ်လာပြီခန္ဓာကလွတ်ခြင်းတဲ့စိတ်ဒီခန္ဓာကကြွက်ခြင်းတဲ့စိတ်တွေမပေါ်လားကဲအခါတိုင်းနေတူရလားလောကကိုပြင်မုံကြီးငွေပြီကြားလားအဲ့တဲ့ပုဂ္ဂိုလ်ကအရင်တော့တောက်ကြွကြွအခုတော့ကဲအပြောဆိုတယ်မူပြောင်းမလာဘူးလားသိမှုသွားပြီနော်လောကပြင်မုံကြီးငွေပြီခန္ဓာကလွတ်ခြင်းတဲ့စိတ်တွေကြွက်ခြင်းတဲ့စိတ်တွေမပေါ်လားနိဗ္ဗိန္ဒဉာဏ်ဟောထူးခြားလာတယ်တရားစိတ်ကြိုးစားဖြစ်ဖြစ်ပဲမတွေ့ဘူးအာသစ္စာချီအစကောင်းဆိုတကိုယ်လုံးရှားခြင်းလို့ရှားဒုက္ခဆိုတဲ့တရားအဖြတ်တစ်ထောက်သာများတွေ့ရအဖြတ်တစ်ထောက်သာဒုက္ခမတွေ့တာရှိလို့လားမရှိလို့လားမရှိရင်ဒုက္ခအတီးလို့မပန်းချမ်းလားပန်းချလိုက်တဲ့တစ်ချိန်သမ္မာဝါစာသမ္မာကမ္မန္တသမ္မာအာဇီဝ
တီလမေကေ3ပါးမဝင်လားရှုဉဏ်5ပါးနဲ့ပေါင်းတော့7ပါးမပြည့်လား7ပါးပြည့်တဲ့အချိန်ခန္ဓာက5ပါးတွေ့သေးရဲ့ဖြစ်ဖြစ်ကတွေ့သေးရဲ့လောကုတ္တရာလို့မဟုတ်ဘူးလားသောတာပတ္တိမေသောတာပတ္တိဘုပါရီပေတာလဲစိစိပေါ်မကောင်းလားအနုတ္တိယကိလေသာပေအနုတ္တိယလဲဒိဋ္ဌိဝိသိကိစ္စဆိုတဲ့တရားနှစ်ပါးကိုပယ်တာဒိဋ္ဌိဝိဇ္ဇာအနုတ္တိယကိလေသာပယ်တာကာမရာဂဗျာပါဒကအနာဂမပယ်တာယူပရာဂအောက်ပရာဂဘုရားယန္တမှာပယ်တာဒိဋ္ဌိဝိဇ္ဇာအနုတ္တိယကိလေသာပယ်လိုက်တော့ပရိယုဌာနမနောကံလာသေးလားမနောကံဝိတ္တကမကာယကံဝစီကံလာသေးလားမလာရင်အပယ်သွားတဲ့ကံနဲ့မကုန်လားအပယ်ခန္ဓာဇတ်မသိလားပါဏပရိညာလို့မဟုတ်ဘူးလားအဲ့ဒါတတိပညာဥသိတဲ့အလှူပြတတိပညာဥသိတာနည်းအောင်လို့သိအနိစ္စလို့သိနည်းအောင်လို့သိတော့ဒိဋ္ဌိမကြုတ်လားဝိသိကိစ္စမချုပ်လားအနိစ္စသိတော့တဏှာမသိလားဥပါဒံလာသိလားကာမသွားနဲ့ဘာသွားချုပ်တယ်နည်းကိုသိတော့ဒိဋ္ဌာတတဲ့ဥစ္စာသွားအာသောတရား၄ပါးမကုန်လားကုန်ရင်သမုဒယသစ္စာမသိလားနောက်ခန္ဓာဇတ်မသိလားနိရောဓသစ္စာကဲကြာစေခန္ဓာကဖြစ်ဖြစ်ဘာသစ္စာလဲတိတာကတိတာကနောက်ခန္ဓာမလားလားပြိဿသောအကွက်ဖဏကွက်ရှိတကွက်လည်းဖဏပါငါလေးလီဤရှိသွဲကိုလောဘချမ်းတဲ့အလှူမေတ္တာကရုဏာချမ်းတဲ့အလှူသတိပညာချမ်းတဲ့အလှူလူတွေဗျာဒီတို့တော့မသိဘူးတကားဟောရတော့အာပေါက်နေပြီဟိုတယ်များရှေးကလူချောတယ်လို့ခွေးလေးခုံဖုံမထဒါကတော့ဒီတိပြုံဟောလာလှုပ်လို့ပါမရှိဘူးတယ်မရဲ့